ဟောရမက်စီစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအခုဆိုရင်တော့ကျွန်တော်တို့ဟောရမိုမက်ဖွဲ့သားတွေကရန်ကုန်တိုင်းဒေသကြီးခဲမြို့နယ်မှာရှိတဲ့အိမ်တလုံးရောက်ရှိနေရမှာဖြစ်ပါတယ်ဒီအိမ်ကြီးကဆိုရင်တကယ်ကိုစိတ်ဝင်စားစရာကောင်းတဲ့အိမ်တလုံးဖြစ်တယ်ဆိုတော့ကျွန်တော်ဖွဲ့သားတွေအားလုံးကယုံကြည်နေကြပါပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်အဖွဲ့ဒီအိမ်ကိုစပြီးတွေ့တဲ့အချိန်မှာဒီအိမ်ရဲ့ပုံမှန်တရအောင်ကြည့်ပြီးကျွန်တော်တို့အားလုံးကစိတ်ဝင်စားကြတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီအိမ်အနီးအနားပတ်ဝန်းကျင်အတူတွေကိုလေ့လာမေးမြန်းကြည့်တဲ့အခါမှာတော့တို့ကဒီအိမ်ကြီးကလူမနေရကြပြီဖြစ်တဲ့အတွက်ဒီအိမ်ပိုင်ရှင်ဘယ်သူလဲဆိုတာကိုတိကျကြမသိကြဘူးအဲ့ဒီတည်းကျွန်တော်တို့ကဒါဒီရက်ွက်မှာရှိတဲ့တက်ဆိုင်ရာတာဝန်ရှိသူတွေကိုစုံစမ်းကြည့်တဲ့အခါမှာတော့တို့ရဲ့အကူအညီနဲ့ပဲဒီအိမ်ပိုင်ရှင်နဲ့အဆက်အသွယ်ရရှိကြရမှာဖြစ်ပါတယ်ဗျဒီအိမ်ပိုင်ရှင်နဲ့တွေ့ပြီးတော့ဒါဒီအိမ်ကြီးမှာရိုက်ကူးရေးလုပ်ဖို့အတွက်ခွင့်တောင်းခဲ့တဲ့အခါမှာတော့သူကလည်းသဘောတူခဲ့တယ်။ဒါပေမဲ့အဖိုးတို့အဖွဲ့သားတွေကညာဘက်မှာရိုက်ကူးရေးလုပ်မယ်ဆိုတော့ပြောလိုက်တဲ့အချိန်မှာတော့သူတိတ်ပြတ်သဘောမတူချင်တော့ဘူး။အဲဒီအတွက်ကြောင့်မို့လို့အဖိုးတို့ဟော်ရာမိုမန့်အစီအစဉ်ရဲ့သဘောတဘာဝနဲ့ဒါရိုက်ကူးရေးလုပ်ပုံတွေကိုသူတိကျရှင်းပြခဲ့တယ်။အဲဒီအချိန်မှာတော့သူကတကယ်လို့ဒီအိမ်မှာရိုက်ကူးရေးလုပ်ချင်တယ်ဆိုရင်တော့အသာအစားတွေမပြုလုပ်ဖို့နဲ့ရိုက်ကူးနေစဉ်အတွင်းမှာလည်းသတိဝရိယနဲ့ရိုက်ကူးဖို့အတွက်သတိပေးခဲ့ပါတယ်။အဲဒီအကြောင်းတွေကြောင့်မို့လို့အဖိုးတို့အဖွဲ့သားတွေကဒီအိမ်ကြီးမှာလိလာစောင့်ကြည့်မှုတွေပြုလုပ်ဖို့အတွက်ပို့ပြီးတော့စိတ်ဝင်စားခဲ့တာဖြစ်ပါရဲ့ရှင့်အခုဆိုရင်တော့ဖူရိုကြီးလည်းလေးလာဖို့အတွက်အဆင်သင့်ဖြစ်နေပြီဒါအချိန်ကလည်း12နာရီထိုးတော့မှာဆိုတော့စတင်လေးလာဖို့အတွက်အချိန်ကောင်းမှဖြစ်ပါရဲ့ရှင့်အဲ့ဒါဆိုရင်မီးလို့ဘယ်သူရှင်သွားကြမလဲသွားမယ်လေကိုလိုသွားကြလိုက်မယ်ဟုတ်အဲ့ဒါဆိုမီးလေးလိုက်ခင်လိုက်မယ်နော်စီးပြရအောင်နော်ဒါပဲစီးနေရအောင我奥帕果没有原先机啊嗯高能他这个巴黎来不得第一眼夜奥特咖喱哇ဒီပုံစံတွေကကြည့်ရတော့လေဒါပုံမှန်အိမ်ဒီမှာရှိလိရှိကြမရှိရဲ့ဒါပုံစံတွေတွေ့ရတယ်နော်ဟုတ်တယ်ဒါမွေးမြူရေးအတွက်လေတိရစ္ဆာန်တွေကိုဒါအစာကျွေးတဲ့ပုံစံလေးတွေတော့ထင်တယ်ဒီခွက်လေးနော်ဟုတ်တယ်အကန့်လေးရေလောက်တာဆိုတော့အကန့်လေးဆိုတော့လေအရင်တော့ဒါဆိုတရိစ္ဆာန်တွေဘာတွေများမွေးခဲ့လားမသိဘူးနော်လောက်ရတာမသိဘူးနော်အိမ်ရတော့တသားအိမ်ပေါ့နော်တသားအိမ်ဟိုမှာနှစ်ထပ်လေးဖြစ်တယ်ပြီးတော့အဆောင်ဆိုလဲဘောမှာအဆောင်တန်းကြားလိုမျိုးနေရာရေးရှိရဲပြီးတော့ဘောမှာဆိုဟိုခိုးတော်လိုမျိုးအချို့အဆောင်နေဆိုရင်ဝင်လို့မရဘူးပိတ်ထားတယ်ပေါ့နော်ပြီးတော့ဘလိုမျိုးအကြောင်းကြောင်းနေကြောင်းဒီအိမ်ကြီးကဒါဟိုဘလိုမျိုးပိုင်ရှင်အောင်မဖော်ရလောက်အောင်လူတွေကမတည်ဘဲနဲ့ဒီမှာဒါဒီပုံစံနဲ့ဒီတိုင်းပဲရှိနေရတယ်ဆိုတဲ့အကြောင်းပြတဲ့တော့တိတ်တော့မတည်ဘူးဒါပေမဲ့စိတ်ဝင်စားဖို့ကတော့တကူကတော့လူမနေတာကြာပြီအသုံးပြုတာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီ BCD ကဘလို့အကြောင်းအရာတွေအကြောင်းဘယ်လိုမျိုးရှိနေကြတာလဲဘောနော်ခုနကပြောဆိုမွေးမြူရေးဆိုရင်လည်းဒါဘာတလေးဆန်နေမွေးတာလဲဆိုတာတိတ်တော့မသိဘူးဒါပေမဲ့ဟိုလူမနေတာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအစာအုပ်တွေကစိတ်ဝင်စားဖို့တော့တော်တော်လေးကောင်းတယ်နော်ဟုတ်တယ်အဲတော့ဘာအများထူးခြားမလဲဆိုပြီးတော့ဒီမှာဆက်ပြီးစောင့်ကြည့်ကြတာပေါ့နော်ကောင်းတာတောက်တဲ့အော်တာဆာခုတ်တရတော့အများကြီးပဲနော်ဒီမှာဆိုချုံများခိုင်းပြင်မာဘာမှတော့မရှိပါဘူးတပင်းကြီးပဲဘာဖြစ်လူမမနေကဟိုတော်ကြီးလိုဖြစ်နေတာချုံနေနေအကုန်လုံးပါလေပြဟောမှာဆိုလဲအပေါ်ထက်အောက်ထက်ရှိရင်ဒီမှာဆိုဟုတ်တယ်အိမ်တော့ပေါ်ထက်ရှိရင်နော်အပေါ်ထက်တော့ကျွန်တော်ပြင်တက်ကြည့်မယ်အောက်ထက်မှာဒီဘက်လေးနည်းလေးပတ်ပြီးတော့အခုနည်းလေးလာပြပါပြီဆိုရင်တော့ပေါ့အလီကနှစ်ခုရှိရနော်ဒီမှာနှစ်ခုရှိတယ်ဟိုအပြင်ကထွက်ပြီးတော့တက်လို့လဲရဒီကပဲတက်ရမလားဆိုဟမ်ညာဘက်ချက်ပတ်လဲအောင်မလေးနော်ဟုတ်ဒီကဒီမှာတခုဟိုအခန်းလေးရမယ်ချက်တက်လဲအောင်ခန်းလေးဟောဒီဘက်ကတော့တူတူပါပဲအိမ်သားဖြစ်မယ်။အိမ်သား။ဒါတော့ဒီအပေါ်တက်တဲ့လေကား။လေကားပါ။ကျတို့
အိမ်ဝင်တော့အပြင်းလည်းတက်လို့ရတယ်ဗျ။အဲ့တော့အပြင်းတော့လောစပက်ကြီးနေတယ်ပဲ။အပြင်းရပဲတက်လာမယ်လေအဲဆိုအိမ်ဝင်ကအဝေးရနေကြည့်လို့ရှင်ကျင်းတယ်လို့ထင်ရတယ်လား။အဲထဲမှာအခန်းနေအများကြီးနော်။အထဲမှာအခန်းနေလည်းတော်တော်များများရှိတယ်။ပွင့်လင်းပြောရင်ဒီအိမ်ရဲ့ဒါအောက်ထပ်ပုံစံကအကိုတို့သွားနေကြအိမ်နေသွားလေ့လာနေကြအိမ်ရဲ့အောက်ထပ်ပုံစံနဲ့တော့မတူဘူးเนาะအဲဒီတော့ထူးခြားတယ်၊ကွဲပြားတယ်တိလားတေချာတစ်ခုကတော့လူမနေတာအရမ်းကြပြီအဲ့တော့ဘယ်လိုမျိုးထူးခြားမှုတွေရှိမလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းတယ်เนาะဟုတ်သူကဒီအပေါ်မှာဘယ်အောက်ထပ်ကိုဒီပုံမှာကနည်းနည်းလေးမြင်တယ်ဘုဘကနည်းနည်းလေးနေတယ်เนาะဟုတ်တယ်အဲ့တော့ဖူးဒီမှာခဏနေခဲ့အကိုဟိုအောက်လေးခဏဆင်းကြည့်လိုက်အောင်မယ်เนาะဟုတ်ကိုမိုင်ပြဒီထဲမှာမွေးတွေတွေ့ရတယ်သိလားအားလို့လေမွေးရေကိုဟာလားอืมအမအေးဥသားဟာမွေးကတော့ကြီးတယ်อืมနော်ဒီဘလူမနီတာလဲကြာပြီဒီမှာလူမနီတာဆိုတဲ့လူလူရိတ်လူကြောင်မရှိရအတွက်ကွာဟိုတိတ်ဆိတ်နေအတွက်တိတ်ဆိုင်နေဆိုတာလေဒီလိုမျိုးအကောင်ပလောင်နေဆိုတာလေရှီကောင်းရှိမှာပေါ့တကယ်မလားဘာဖြစ်ဖြစ်တော့ကိုတို့ကဒီညကတော့နေလီယူဆိုင်ပြီးတော့တော်လာလောက်ကမှာပဲဟုတ်ဒါဟိုဘက်ကိုသွားတယ်အဆောင်ဟိုမှာလည်းအဆောင်နဲ့သွားလို့ရတယ်လောစတော့အကူရအစအပေါ်အင်းတက်လိုက်မယ်ဟုတ်နော်တက်လိုက်မယ်လေအဲဟိုကတက်လိုက်ဆိုအပြင်ရမယ်ထွက်လိုက်မယ်နော်ဟုတ်အခုရှက်တော့နော်ဖြစ်တယ်မလားရှိရတယ်လို့ဖြစ်တယ်อืมအဲ့တော့ပြန်လိုက်မယ်နော်ဒါတော့ကျွန်တော်တို့ဒါခရမ်းမျိုးကအိမ်ရတာခုနကကျွန်တော်တို့လေ့လာခဲ့တဲ့ဒါအောက်ထပ်ပေါ်ခုဒါအပေါ်ထပ်ကိုရောက်နေပြီ CGV တက်တော့ကတော့တစ်ခေါက်ရောက်ဖြစ်တယ်ဒါပေမဲ့အနေကြီးမနဲ့ညာငယ်ဘက်က feeling လည်းမတူဘူးပြီးတော့ဒီမှာကဟိုအလင်းနဲ့အမောင်နဲ့ဆိုရဲကွဲပြားချက်ကတကဒါအကြီးမားဆုံးပြောင်းလဲမှုပဲလေအဲ့တော့အမောင်ထဲမှာဆိုတော့ဘယ်လိုမျိုးအရေးရောင်နေရှိမလဲဘယ်လိုမျိုးထူးခြားမှုတွေရှိလဲဆိုတာတော့ဆက်ပြီးတော့ခဏစောင့်ကြည့်ကြတာပေါ့နော်ဟုတ်ဒီစီးရလေဒီလား ပုံမှန်ထက်ပေါ့နော်ပို့ပြီးပွနေဆိုပဲကြာနော်ဟုတ်တယ်ဟိုဘယ်လိုပြောမလဲလူတွေမနေတာမနေဘူးဆိုတာကိုသိရတော့ခွာသိလားဟိုလာပြီးတော့လေမျိုးခိုးဝင်တာမျိုးတွေများလောက်ကြတာတော့မသိဘူးဒီလားဟုတ်တယ်နော်ဖြစ်စီးရတယ်ဒီတိုင်းလာဖွာထားတဲ့လူမျိုးကြီးဖြစ်အဲ့လိုဖြစ်ကျွန်တော်ဒီအိမ်စားပြီးတွေ့တော့ဟိုအပြင်ကကြည့်ရတယ်เนี่ยตีเดี๋ยวรู้ทีเนี่ยแท้มาเลยเปียเนเนอะคันนี่อายุเลยสิเอพี่แล้วไอ้เนี่ยปုံเนี่ยเนี่ยทุจาณีด้วยจ้ะเซ็งဝင်ตาอ่ะเปียဟုတ်တယ်ဟုတ်แล้วทุจาณีในเฉยๆก็จ้ะดิยกกว่าก็หลูเนี่ยอ่ะดิไม้ရှင်บดุเลยสรอ่ะเนาะเอชาไม่ตีหรอกเปียอืมๆๆเนาะဟုတ်တယ်กูอ่ะจ้ะทุจาณีพี่แล้วดิไอ้เนี่ยก็เลยดิดูเหมือนนิดดิอาจารย์บาอย่างปิดท่าเลยสรอ่ะจินตาได้อ่ะเปียเนาะอืมดิแค่มาสรดาพรีบอกกับพี่สิไอ้เนาะสรเย็นดิแท้มาน่ะลงงานตลอดเมียๆลุกขึ้นเลยปုံเลยจ้ะဟုတ်တယ်เนาะลีတို့ရပြန်နေရသေးလားဟုတ်တယ်เนาะတခုဒီတာကင်မရာကိုလာရတာမျိုးတွေရှင်းမယ်ဒါတော့ကျွန်တော်ခုနကျွန်တော်တို့ဒါအောက်ထပ်ကမြင်ရတဲ့
လေကားပေါ့နော်အာဒီလေကားကနေပြီးကျွန်တော်တက်လို့လဲရပါတယ်ဒါပေမဲ့တိတ်တော့ခိုင်နေပေါ်တော့မပေါ်ဘူးကြအဲ့တော့ရှိဘကတက်တာပူအန်ရေကင်းတာပေါ့နော်ရလားဟုတ်ရရကုန်ပါပေါ်ရမှာတော့ပစ္စည်းအဟောင်းတွေပဲရှိရောနော်ဘာမှတော့တိတ်မရှိရောဒါပါကြီးဒီရင်ကြီးရဲ့ပေါ်ရက်ကတော်တော်ကျယ်တယ်ကျွန်တော်တို့ဟောတိုက်လိုမျိုးဖြစ်နေတယ်ဗောနော်ပြီးတော့ထူးခြားမှုကဘာလဲဆိုတော့ပစ္စည်းတွေကပုံမှန်တက်ပို့ပြီးတော့ပွားပွားထားနေတယ်ဗောနော်အခုနောက်ပြောဆိုခိုးဝင်ပြီးတော့ဝင်ပြီးတောင်းချမ်းထားတဲ့ပုံစံနေတာတော့မသိဘူးနေတော့ခြောက်ခြားဖို့ကောင်းတယ်ညဘက်ဒီမှာလာပြီးလေးလာနော်နေရုံနဲ့ခုခုလည်းလည်းလာရကြည့်ပြသွားရယ်နော်ဒီထောင်းအရင်မတော်နိုင်ဘူးရှိဘူး yes အရေးဆုံးပြီးတော့အဲ့ဘုံရပါဘုံကြီးလေအေးအားကြည့်မလို့စောစောလာတာပစ္စည်းတွေပါအဲ့ကျန်းကျန်းတည်တာ showcase လို့ပုံစံမျိုးပဲနော် showcase ဘုံနိုင်ရမျိုးကြီးပဲနော်ဟုတ်ပါဘယ်လိုကြီးလဲမသိနော်ဆောင်ကိုမိုင်ဒီအပေါ်တော့မှာလဲဘာမှတိတ်ထူးထူးရလဲမရှိဘူးဆိုမျိုးတခြားနေရာသွားကြည့်ကြမလားအာခဏလေးအခုခဏတော့နည်းဆောင်ကြည့်နေလေဟုတ်နော်ဒီမှာခဏလေးနည်းလေးဆောင်ကြည့်ပြီးသွားမှာပဲဟိုကိုလိုဟိုဘက်ကအောက်ထက်မှာဟိုဘက်ကဂျန်နေတဲ့လေးနေရာတွေအညာကြီးလေးလာမယ်ပြီးအောက်မဟုတ်ဘူးအပေါ်မှာဟိုဘက်ကိုလိုဟိုဘက်ကိုသွားလို့ရသေးတယ်ဟုတ်လားအဲအဲ့ဘက်သွားကြည့်နိုင်မလားဟုတ်ပြီအောက်သွားကြည့်နိုင်မယ်နော်ဒီမှာဒီဘက်ကတကယ်လို့တခခုထူးကြတဲ့အတန်ကြာမျိုးတွေပါလေဆိုမှကိုဒီဘက်ကိုပြန်လာလိုက်မယ်ဟာတော့ဒီဘက်ကိုဝင်ပါလိမ့်မယ်နော်ကြည့်ခါဝင်လို့ရလားဟင်ရတယ်ဟိုပြန်စီရဖွင့်လို့ရဖွင့်တော့မရတော့အဲ့ဘက်တကားဟိုအဲ့ခံမှာကလထိုင်းကလုံးရှိရနော်အဲ့ကလထိုင်းရံဒီဘက်ကိုမျက်နှာမူနေတယ်လို့ပဲမသိအဲနော်ဟုတ်တယ်တို့ဒီကနေကြည့်ရချင်းရတော့တယောက်ထိုင်ဆောင်နေတယ်တယောက်ထိုင်ပြီးမျက်နှာမူတဲ့အနေအထားမျိုးကြီးခံစားရတယ်ဗျာဟိုတာမန်ခုံလုံးချတာနေတော့မတူနော်มีสิทธิ์เจนเนาะเลยโกมายดีเนี่ยยี่อ่ะแหละอเจยี้สุดแล้วเลยซื้อๆอ่ะแหละหูบ่มาสุดโหลရှင်ไอ้โหลอสากั่วโหลปုံซันမျိုးนี่แหละตุ้ยแกมะล่ะอะแล้วตรัวมวยหมิวยี้แหละหลุดเด้ไปแล้วโหลจาซีบัวยี้เลยลงเนาะอ่ะบ่เนาะปิซี้ยี้ท่าได้โกดองนี่ไอ้เหล่าမျိုးแหละต้งเลยทีเนี่ยเนาะที่อมวยเนี่ยบ่มวยเลยมาได้ล่ะไอ้เนาะအဲ့လေပုံမှန်မြင်ဘူးနေကြအရာဝတ္ထုတွေမဟုတ်နော်ဟုတ်တယ်မြန်မာပြည်ဘက်တွေမှာဟုတ်အဲ့ဆိုအကိုထင်တာသီလားอืมဒီအိမ်ကကွာရေနှောတော့စီပွားရေးလုပ်တယ်လုပ်တယ်ဒါပေမဲ့ဘလို့အကြောင်းအကြောင်းဒီကြောင့်ဒီလိုမျိုးစီးပွားရေးအလုပ်တွေကိုဒါအခုဆိုပစ္စည်းတွေဆိုတော့တို့တက်လိုက်တွေ့ရနော်ဒီတိုင်းရက်လိုက်တယ်ရက်ပြီးတော့ဒီဟိုတတိုင်းပြစ်ထားခဲ့ကြလဲဆိုတော့စိတ်ဝင်စားဖို့ဘာလို့လဲဆိုအင်းရှင်ခွင်တောင်းတဲ့ခါမှာဆိုလဲသူညာလုံးဘောရေးခုမပေးဘူးလေကိုတို့ဟုတ်တယ်ဟိုညာလုံးဘောဆိုတော့ကိုကနည်းစိုးရိမ်နေပုံစံဖြစ်နေတယ်ဆိုလေဟိုနည်းတော့ဒီထားမဲ့အပိုင်းတွေဖြစ်သွားပြီဘာလို့လဲဆိုခုနကလည်းအောက်မှာဟိုမွေးရေကုန်နေပါတယ်တွေ့တယ်ဆိုတော့လေနည်းလေဒါဘယ်လိုမျိုးဆက်အတွေ့ဒီဘောနဘယ်လိုမျိုးကြောင်းရရှိမလဲဆိုတော့နည်းလေကောင်းမကောင်းလဲเนาะอืมပြီးတော့လေသူစိုးရိမ်တာအဲ့လိုမျိုးမွေတို့ဘာတို့အဲ့လိုတရိတ်ဆန်တွေတခုခုอ่ะသိရမလားကြိုက်ပြီးတော့အန်နီရဖြစ်မှာကိုစိုးရိမ်ညာလားဒါမှမဟုတ်ဒီမှာရှိရဲ့တစုံတစ်ခုอ่ะပဲအန်နီရပေးမှာကိုစိုးရိမ်ညာလားဒါမပြောတတ်အောင်อืม